2022ကိုပြီးလို့2023ကိုရောက်တော့မယ်2023ကိုရောက်တော့မယ်ဆိုတော့အဓိကအိမ်တအိမ်မှာမိသားစုတစုမှာဒေချာတာတစ်ခုကပြက်ကြရင်တစ်ခုတော့လိုအပ်မှာပေါ့ပြက်ကြရင်တစ်ခုတော့လိုအပ်တယ်ဆိုတော့ပြက်ကြရင်တစ်ခုဟာနော်မိသားစုတစုမှာအိမ်တအိမ်မှာပြက်ကြရင်တစ်ခုရှိရုံနဲ့ကိုဘလို့ပြက်ကြရင်ဖြစ်ဖြစ်ပေါ့နော်ရွှေစုပ်ပြက်ကြရင်မဲရွှေစုပ်ပြက်ကြရင်မဲဖြစ်ဖြစ်ဟောဘလို့ပြက်ကြရင်မျိုးရှိစေကောင်းမှုပြက်ကြရင်တစ်ခုဟာထိုမိသားစုထိုအိမ်ရဲ့တမိသားစုလုံးတော့ပြက်ကြရင်တစ်ခုတည်းနဲ့အားလုံးကအတုံးတဲ့ဟုတ်ပါပါပေါ့ရရစာလားကြတဲ့ဒါလာလာပြီလာလာခွေလာဝါရမိတ်တူလာဒီလိုအမျိုးမျိုးနဲ့ပြက်ကြရင်ဟာအတုံးတဲ့တယ်တရားတော်တစ်ခုကပြက်ကြရင်တစ်ခုမှာအဆိုးတွေကိုပေးတာမရှိပါဘူးเนาะလူတစ်ယောက်ဟာအချိန်တစ်ခုကိုရက်တစ်ခုကိုဂတိတစ်ခုကိုအရာရာအားလုံးကိုလွှမ်းရှုံထားတဲ့ပြက်ကြရင်ဟာအိတ်ကိုအစွမ်းထက်တယ်ကဲရှင်းသွားကြအောင်เนาะဆရာကိုဆိုတော့ဆရာအရှိရေးတွေပါတယ်ဟောပြီးမှမဟုတ်ပါဘူးเนาะဆရာကအခုစကားအနည်းငယ်ပြောတာပေါ့အဲ့ဒီတော့ပြက်ကြရင်တစ်ခုကိုဘာကြောင့်အရေးကြီးလဲဆိုတော့ကိုစနေလားဝါရမေတူလားဟောဥပမာပေါ့နော်ဒီလိုမျိုးတွေမေတူကြီးလားရှမ်းရလားရယုံမာလားဒီလိုမျိုးတွေဟောအမျိုးမျိုးတော့ကိုစနေအဆရှိတဲ့အရာတွေအတိတ်ထံဝင်မလားရှိဆိုထားတဲ့ရက်လားဗမာရက်လားအင်္ဂလိပ်ရက်လားအားလုံးအသုံးဝင်နေဗျာနော်ပြက်ကြရတာတရားတော်ကအဆိုးကိုမပေးနိုင်ဘူးဆိုတော့ဒါကြောင့်ဆရာကပြက်ကြတယ်လူခိုင်းခြင်းဖြစ်တယ်တစ်နှစ်ပတ်လုံးလူတယောက်ရဲ့အချိန်နေရာနိုင်နေအဆရှိတဲ့အရာတွေအားလုံးကိုမှန်မှန်ကန်ကန်ပေါ်ပြပေးနိုင်တာအားလုံးအတွက်ပြက်ကြရာအသုံးတည်တယ်ပေါ့ကလန်ဒါဒါကြောင့်ထင်ပါတယ်ဆရာတို့ဆယ်တန်းယူနစ်ဟာလားဆယ်တန်းအင်္ဂလိပ်စာမှာတော့ထိတ်ဆုံးလာတာတက္ကလန်ဒါပေါ့အဲ့တော့အဲ့ဒီတော့ဆရာတို့ကဘာဖြစ်လဲပြက်ကြရင်လူခိုင်းတယ်ပြက်ကြရင်လူခိုင်းတဲ့အခါမှာဒနင်္ဂရီဆိုရင်တစ်ခုပေါ့ဒနင်္ဂလာဆိုနှစ်ခုအင်္ဂါဆို၃ခုဘုဒ္ဓဖူးဆို၄ခုရာဟုဆို၈ခုဂျာဇာပတိဆို၅ခုတောက်ကြဆို၆ခုစနေဆို၇ခုဆရာရေဘလို့ဘလို့ဆိုပြန်ခွဲရလဲကွာတနင်္ဂနွေတနင်္လာအင်္ဂါဘုဒ္ဓဖူး900သာသမိရှိတယ်တနင်္ဂနွေရတက်ပေါ့ဟောတနင်္ဂနွေတနင်္လာ2ဟောနှစ်ချောင်းရှိုးသွားလို့အင်္ဂါ3ဒီလိုလွယ်နှမှတ်လိုက်ပါနော်ဒါဆိုရင်ပြက်ကြရင်လူပဲပြက်ကြရင်ရဲ့ထိတ်တိုင်းမှာပြက်ကြရင်ရဲ့ထိတ်တိုင်းမှာလက်ကိနာမှာ7ပါလက်ကိနာမှာ7ပါဘာကြောင့်7နဲ့ဝိုင်းခိုင်းလဲဆိုတော့ဟုတ်တယ်ဆရာတောင်ကြီးမှအေးတယ်နော်2023လာမယ့်2023နော်2023နှစ်ဟာလားနှစ်3ညာနှစ်3နှစ်နှစ်3စုစုပေါင်း9ပေါ့9လေးဝိုင်းခိုင်းလဲတဲ့သဘောပါပဲရှင်ဝေးတိတ်တွေးနေတယ်နော်9လေးဝိုင်းခိုင်းလဲတဲ့သဘောပါပဲဆိုတော့လာမယ့်နှစ်တက်မှာဟောကိုယ့်ရဲ့ပြက်ကြရင်တစ်ခုဟာတနေ့ဟိုနေ့ဆိုတစ်ယောက်တည်းပေါ့တနေ့လာဆိုနှစ်ယောက်ပေါ့ပြက်ကြရင်တကူဟာသူ့ရဲ့မိသားစုတင်မကဘူးအလူဆိုတာတော့မူတိုက်တနှစ်ပတ်လုံးအသုံးဝင်နေတဲ့အပြင်ကိုအခြားသူကလည်းဟဲ့ဘယ်နှစ်ရက်ရှိပြီလို့အော်ဟာလာအမရေဒီနေ့ကတော့ဇွန်6ရက်ဟာလာဟောဗမာလိုဘယ်နှစ်ရက်ရှိပြီရောဟောတပေါင်းလာပြီကျော်ဟောဘယ်နှစ်ရက်ဒီလိုမျိုးတွေအသုံးတဲ့တဲ့အခါတိကျမှန်ကန်စွာနဲ့ပေါ်ပြပေးတယ်ထိုသူတွေရဲ့အထက်အငော့အကြံကြံရှိဘူးကဒီလိုလူလိုက်တဲ့ပြက်ကြရင်အချိုးချောင်းမိမိတို့ရဲ့လုပ်ငန်းမှာတင်းငော့ကြံကြံမှုဟာထိုကုသိုလ်နဲ့ကြည်ပြောက်တရားတာကတော့အဆင်ပြေအောင်ပြသွားဖို့အတွက်လမ်းစာရှိတယ်လို့ပဲလွယ်တွက်ပေါ့ဒါက2023ကပြက်ကြရင်တခုဒါကတော့ဒီရက်12လပိုင်းအတွက်မှလုပ်ပါနော်ဒါပြီးတော့အမိတ်ပြန်တန်းရတယ်အမိန့်ပြန်နိုင်ရည်ရာဆိုတာဗာလဲဆိုတော့ဟာလူဟာလဲလူစီရှိတယ်ကြောက်မှာပေါ့ဒီစကားပုံကလူစီဘလူစီရှိတယ်ထို့အတူပဲဟာလာစီဆိုတာအားလုံးနေရာတိုင်းမှာရှိတယ်เนาะလူစီဘလူစီရှိတယ်ထို့အတူပဲဟာရက်กว่าမိမိအိမ်ဟာလဲအိမ်ဝိုင်းထဲမှာစီရှိတယ်ထို့အတူပဲရှံမှာလဲရှံစီရိုးရှိတယ်เนาะစီကန်းဆိုတဲ့ဘောမျိုးပေါ့ထို့တူပဲပိုင်ဆိုင်ရာပိုင်ဆိုင်ရာနေမည်ရှိရှိတဲ့ထို့တူပဲအစစ်စင်အစစ်စင်နဲ့ဟောဟိုကိုပိုင်ဆိုင်ရာကိုကန့်တန့်ကန့်ကြတယ်ဟောထို့တူပဲရက်ကွက်ကလည်းဒီရက်ကွက်ကအမှတ်ကဘလောက်ဆိုရင်ရက်ကွက်ဘလောက်ဆိုရင်ရက်ကွက်ဘလောက်မှစီးရှိတယ်ထို့တူပဲဟာလာမြို့မှာဆိုရင်ဒီမြို့မှာဘလောက်စီးအကျယ်ဝန်းနဲ့စီးတန်းရှိတယ်ဟောထို့တူပဲဒီလေကွက်ဟာလည်းလေကွက်တစ်ဧကနှစ်ဧကဒီလိုမျိုးစီးရှိကြတယ်ပိုင်ဆိုင်ရာစီးတယ်အဲ့ဒီအခါအဲ့ဒီလိုစီမျိုးပေါ့ရက်ကွက်ဟာလေရက်ကွက်မြို့တိုင်းနဲ့
တိုင်းပြီးဟောဆရာတို့ဒီလိုစီးတွေအားလုံးနေရာတိုင်းမှာရှိတယ်ဆိုတော့ဒီစီးအတွက်ကြောင့်ဆရာကရှိတယ်ထို့သူပဲဆရာငယ်ရဲ့အိမ်ကိုလာဖို့အတွက်ဟောအိမ်ကိုလာဖို့အတွက်ဆရာငယ်ရဲ့ဖွင့်ပြချက်ရှိဖို့လိုတာပေါ့မလာပဲပလိန်ဆိုရိုက်ခါမှာပေါ့ထို့သူပဲခင်ဗျားတို့ကြည်နေတဲ့အိမ်ကိုဆရာငယ်ကိုယ်တိုင်လာရင်လဲဆရာကိုယ်တိုင်ကလာရင်လဲဟောဘယ်သူမှငါဆရာငယ်ကွာငါကိုတိတယ်မလားဆိုပြီးတော့မရဘူးကာကာရမှာစီးဆိုတာချိကြတယ်အဲ့ဒီတော့စီးတဲ့အဲ့ရတော်ဟာကန်တာပိုင်ဆိုင်မှုနဲ့ကိုပိုင်ဆိုင်ရမှာကိုရတဘောပေါ့အဲ့ဒီအခါအမိတ်ပြန်တန်းဆိုတာဟာဆရာကတပည့်ကိုမင်တာလို့ဒါချက်အမိတ်ပေးတယ်လို့ပါပဲထို့အတူပဲမင်္ဂတော်ဒါလို့ရမယ်မင်္ဂတော်ဟွာလို့ရမယ်ဆိုပြီးတော့အချောင်းအရာမျိုးစုံနဲ့အမိတ်ပေးလို့ရတယ်ခိုင်းစေလို့ရတယ်တဘောဆရာသမားဟာလဲတပည့်ကိုခိုင်းလို့ရတယ်မိဘဟာလဲတာသမီကိုပြောလို့ရတယ်နားထောင်နားမထောင်နားတော့တပိုင်းပေါ့ထို့အတူပဲဆရာတို့ဥပမာပေးရရင်ဟောတချို့ဆိုရင်အပင်ကြီးကြီးကြီးတွေမှာလမ်းတွေပါတယ်ဆောက်တယ်ဆောက်လို့ရတဲ့ကုကုနဲ့ညည်းဟောချွေပြောင်းမှုအတွက်ဘသူကမှရံတန်းပြီးတော့မချွေပြောင်းရဲကြတဲ့အခါတချို့ဆိုရင်ကြမ်းနဲ့ဒီအပင်ဟာဆောက်တယ်လှန်တယ်ဆိုရင်ဟောမင်းမိတ်မင်းနှံစီးနဲ့အမိတ်ပြန်ဒန်းလုံးလိုက်တဲ့အခါထို့အတူပဲအမိတ်ပြန်လိုက်တဲ့အခါဟုတ်စုံအတပညာပယောဂတဲ့ကိုဆရာတို့ဂိုင်းဆရာတွေဆိုရင်လည်းခုကုတဲ့အခါမှာအမိတ်ပြန်ထုတ်ရတယ်လို့ပေါ့ဇိုင်းရကိုအမိတ်ပြန်မလားပညာတဲ့ကိုအမိတ်ပြန်မလားဟုတ်ဒီလိုမျိုးဩဇာအာဏာဩဇာတိကမလားနဲ့ထုတ်ရတယ်သဘောဖြစ်တယ်ဆိုတော့နိုင်ရနိုင်ရပေါ့အဲ့ဒီအခါကိုကိုတိုင်ဘသူကမှကိုကိုကိုအမိတ်မပြန်ဘူးကြားဘူးတဲ့ဆရာတို့ကအမိတ်ပြန်မယ်ဟုတ်ဆိုတော့မကောင်းတဲ့ဂျုံမင်းဟာလည်းရှိတာပဲကောင်းတဲ့ဂျုံမင်းဟာလည်းရှိတာပဲဆိုတော့မြတ်စွာဘုရားရှင်ပွင့်တော့မာနဟာနှောက်ချက်တဲ့ဒီသဘောပေါ့နော်ဆိုတော့ဒါဆိုရင်ကိုကိုကိုအမိတ်ပြန်မှာဘာလို့ပုံမှန်မဟုတ်ဘူးအဲ့ဒီတော့ကိုရဲ့အမိတ်ပြန်တာဒီရဲ့ရတရားကိုချွင်းချက်အနေနဲ့31ရက်အင်္ဂလိပ်လိုတော့မဟုတ်မြန်မာလိုနှစ်ကုန်နဲ့နောက်ဆုံးရက်မှာသာလုပ်လို့ရတယ်နော်ထို့အတူပဲမိမိရဲ့မွေးနေ့ပြည့်တဲ့ရက်မှာပဲလုပ်လို့ရတယ်မွေးနေ့ပြည့်တဲ့တရက်ထဲမှာပဲလုပ်လို့ရတယ်တနည်းအားဖြင့်ဆိုရင်မွေးနေ့ပြင်ရင်တရက်နှစ်ကုန်ရင်တရက်ဒီလိုမျိုးနဲ့နောက်ဆုံးရမှာပဲလုပ်လို့ရတယ်။ဒါကပါလေဆိုတော့သဘောကတော့အဆိုးတွေအညံ့တွေမကောင်းတဲ့အရာတွေကိုအမိတ်ပြန်ပြီးတော့ထားခဲ့တဲ့သဘောပါပဲ။အဲ့တော့အဲ့ဒီအရာတွေကိုဘယ်လိုလုပ်ရလဲဆိုတော့အဲ့ဒီအရာတွေကိုဆရာတို့ဘယ်လိုလုပ်ရလဲဆိုတော့ရွှင်ကြဆရာပြန်ပြောပြပါမယ်နော်။မိမိရဲ့ရှင်းတဲ့လက်သက်ဇပင်နဲ့နဲ့ passport ဘုံကတပုံးအဝတ်ကတစုံဝပီးတာပေါ့ဒါပြီးတဲ့အခါဟာလာအဝိကတစုံဒါပြီးတဲ့အခါမိမိတို့ရဲ့ကိုငွေပါတဲ့အရာလေးတွေနဲ့ဟောဘူမိရဲ့ရက်မှာဖြစ်စေဘူမိရက်ဆိုရလဲဆရာပြောထားတယ်နော်မိမိရဲ့ဂျိုးကွင်းကြည့်ရလေးခုမြောက်တော့အရာဟာဘူမိရက်ဖြစ်တယ်ဟာဆိုတော့အဲ့ဒီရက်ဘူမိအရာမှာဖြစ်စေတကယ်လို့ဘူမိမဟုတ်ရင်တော့မိနီးဆိုင်ရာချောင်းမြောင်းတစ်ခုခုမှာဖြစ်စေအဲ့ဒီလိုအရာမျိုးတွေကြာလို့ရှိရင်စွန့်လာဘယ်လိုပြန်မလဲဟောနှစ်ကုံမှာဖြစ်ဖြစ်မွေးနေမှာဆိုရင်လည်းမွေးနေပေါ့အဲ့ဒါတွေကိုအားလုံးစုခိုင်းပြီဒီနေ့ဟာငါရဲ့အသက်ဘယ်လောက်ပြည့်တဲ့မွေးနေဒီနေ့ဟာ2000ဥပမာနှစ်ကုံဆိုဒီနေ့ဟာ2022ရဲ့နောက်ဆုံးရက်ဖြစ်တယ်ဆိုတော့ဒီလိုနောက်ဆုံးရက်မှာငါဟာငါနဲ့အတူကောင်းတာတွေကလည်းဖြစ်ခဲ့တယ်ဆိုတာချဲ့ပြောခြင်းပြောတာနော်ပြောတတ်တယ်လို့ဆိုတာတွေကလည်းဖြစ်ခဲ့တယ်ဆိုတော့ဆိုတာတွေဖြစ်တာတွေနဲ့ကောင်းတာတွေဖြစ်တာတွေဆိုတော့ဒီအဆိုးတွေအကောင်းတွေတွန်တွဲနေတာကဆာလို့ငါတို့ကယခုတော့မကောင်းတဲ့အရာတွေကိုဆရာပြောပြတာလေးဆရာနာတော့เนาะမကောင်းတဲ့အရာတွေကိုငါဟာဖြစ်ခဲ့ပြီးပြီးကောင်းတဲ့အရာတွေလည်းဒီနေ့မှာဖြစ်ခဲ့ပြီးပြီးဆိုတော့ဒီနေ့ဟာငါရဲ့မွေးနေ့နောက်ဆုံးရက်အသက်ဘလောက်ပြည့်တဲ့ရက်သို့မဟုတ်ရင်ဒီနေ့ဟာငါရဲ့2022ကုန်တဲ့ရက်နှစ်သက်မှာလာမယ့်2023နှစ်သက်မှာသို့မဟုတ်ရင်မနေ့ပြန်ငါဆာငါရဲ့မွေးနေ့ပဲအတော်ပြည့်ပြီးလို့အသက်20ပြည့်ပြီးလို့21ကိုစတင်မယ်ရပါဒီလိုပဲပြောငါဟာမကောင်းတဲ့အရာတွေမကောင်းတဲ့ဂျူဆူဂျုံညပါပါဂျူအဆိုးတွေငါကိုဟုတ်လားဒုက္ခပေးတဲ့ကံနှိမ့်တဲ့ဟုတ်လားအရာရာပေါ့ကံမကောင်းစေတဲ့အရာတွေကိုငါဟာနောက်နေ2023ကစလို့ငါဟာငါနဲ့အတူငါနဲ့ထက်တူလိုက်ပါခွင့်မပေးနိုင်ဘူးမိတ်ဆွေမခွင့်နိုင်ဘူးပေါ့ဒီလိုမျိုးပြောပေါ့ဆိုတော့မကောင်းတဲ့သူနဲ့မပေါင်းတော့ဘူးဆိုတဲ့သဘောနဲ့ဒါကြောင့်မလို့
ဗီဒီယိုမေးခြင်း0939294416ပါမှာဆက်သွယ်ခြင်းပြီးသင်နိုင်ပါတယ်ခင်ဗျာနော်ဆိုတော့ဒါကြောင့်မလို့နောက်နှစ် 2023 ခါစလို့ငါဟာကောင်းတဲ့အတိတ်ကောင်းတဲ့နမိတ်ကောင်းသောဂျုံမင်းကံကောင်းခြင်းတွေကိုသာမိတ်ဆွေဖြစ်ပွဲမှာဖြစ်တဲ့အတွက်မင်းတို့ဒီငါရဲ့ကိုငွေပါတော့ခြေတဲ့လက်တဲ့ဒီအရာတွေနဲ့တပ်ပုံနေခဲ့လိုက်တော့ငါခွင့်မပြုနိုင်ဘူးအဲ့ဒီတော့ငါဟာလာမဲ့နှစ်သက်မွေးနေ့ရက်စတင်တဲ့ရက်မှာကောင်းခြင်းမင်္ဂလာတရားတွေနဲ့ကောင်းတဲ့အရာတွေနဲ့အေးချမ်းသောဂျိုကွင်ဂျိုနင်းနေနဲ့ချစ်ဆက်မှာမိတ်ဆွေဖွဲ့မယ်မကောင်းတဲ့အရာတွေဟာနေခဲ့တော့ဆိုပြီးဝမ်းနဲ့တဖွဲ့နဲ့စွန့်ပြင်ပြီးတော့ပြန်လာရင်ဒါဟာကိုယ့်ကိုယ်ကိုအမိတ်ပြန်လာပေါ့ဒါပြီးတဲ့အခါနောက်ရက်ကျတော့ဟောကောင်းပြီဆိုပြီးတော့တော့မဟုတ်ဘူးပေါ့နှစ်အစမှာအတိတ်ချမ်းသောနိုင်ရာလေးဝင်မှာမိမိနိုင်ရပါလေပဲဝင်မကောင်းရလေဖရာတရားဂါထာလေးတစ်ခုခုကိုပန်ဖို့ရွတ်ဆိုတွေ့စေပြီးကံကောင်းခြင်းအတိတ်ထံဝင်ပါเนาะဖြစ်နိုင်ရင်နှစ်အစရသို့မဟုတ်ရင်နှစ်အစရသို့မဟုတ်ရင်မွေးနေ့စတဲ့ရမှာအဲ့ဒီလိုအစအစတွေမှာတချို့ကမူနေကြတယ်တချို့ကရံဖြစ်ကြတယ်ဖြစ်နိုင်ရင်ဘာဘူးမှအတိုက်အခိုက်ပြဿနာတွေမဖြစ်အောင်နေတာအကောင်းဆုံးဖြစ်တယ်အဲ့ဒီအရာတွေဘာလို့လဲဆိုတော့ဇာတ်လို့ရဗမာစကပုံရအစာကောင်းမှအနှောင့်တည်ကြတယ်။နောက်တစ်ချက်အဲ့ဒီနေမှာရံမဖြစ်နဲ့ပြောစရာရှိလားတိခံလိုက်အတတ်နိုင်ဆိုဘာဖြစ်ဖြစ်ကိုစိတ်ညစ်စရာတွေဖြစ်တာမြို့တက်ရံဖြစ်တာတိုက်ခိုက်တာတွေလူအာအကြအရာအရာစိတ်ညစ်စရာတွေမဖြစ်စေဘူးဇာတ်ကအကြံပြုတယ်။စိုးပါကြောင့်အစာကောင်းမှအနှောင့်တည်ကြအောင်လို့ဟောနှစ်ရက်အစာမှာဖရာတရားတန်ခါဆိုတော့ယရနာ၃ပါးနဲ့အစာကောင်းတဲ့အခါတေချာတဲ့အနောက်အဆုံးတက်ဟာလေကံကောင်းခြင်းတွေလွန်မှုအုပ်ဆိုးသွားမှာတေချာပဲဖြစ်တယ်ဟုတ်အစာမှာရံဖြစ်ရင်အဆုံးတက်လည်းရံဖြစ်မှာပေါ့ဟုတ်လားအစာမှာပြဿနာတတ်တော့အဆုံးတက်လည်းပြဿနာတတ်မှာဒါတွေကိုသတိထားဖို့လိုအပ်ပါတယ်အတော့ဆရာကလာမဲ့2023စတင်တဲ့တရက်နေ့ဟုတ်တနင်္ဂနွေနေ့ဂျွန်ဂျွန်တရက်နေ့တော့မဟုတ်ရင်เสียဆိုရင်30တရားဆိုမွေးနေဆိုနောက်ရက်တည်းကြာအာမွေးနေမှာမူးခြင်းမူးလာအောင်တောက်ရှင်တောက်လိုက်ဟုတ်ခမဲလို့လှုပ်ရှင်ရလို့ဟုတ်ကိုယ့်ရဲ့နှစ်အတိတ်အခါတမယမင်္ဂလာအခါယူတဲ့အခါမှာမင်္ဂလာအခါယူတဲ့အခါမှာရံဖြစ်တာတွေပြဿနာတက်တာတွေမဖြစ်ပါစေနဲ့ဒါဆိုလို့ရှိရင်အစမှာဘုရားတရားတန်ခါဆိုတော့ယရနာမြတ်သုံးပါးကလွမ်းရှုံတာတော့အဘယ်မှာတင့်အတွက်အစိုးတွေကိုအရန်ကြီးစိုးအောင်ဖြစ်စီမလဲကဲရေရာကိုဘယ်လိုလုပ်ရလဲစပြောပါဦးရေရာကိုလုပ်တဲ့အခါမှာလိုအပ်တဲ့အရာကတော့မိမိရဲ့ passport ပုံတပ်ပုံဖြစ်စီတပ်ပုံလိုမယ်မိမိရဲ့သဘင်နဲ့လိုမယ်ရှေ့သေးလက်သေးလိုမယ်အဝတ်အဟောင်းမိမိဝတ်ထားပူတော့အဟောင်းတစုံလိုမယ်ဒါပြီးတဲ့အခါဖဏဟောင်းလေးတရားလိုအပ်မယ်ဒါကပါလဲဆိုတော့မိမိတို့အနေနဲ့မိမိရဲ့သဘင်ခြေတဲ့လက်တဲ့ဓာတ်ပုံအဝတ်တစုံဒါလေးတွေကိုမိမိရဲ့ကိုယ်ငွေပါတဲ့သဘောနဲ့အဲ့ဒီနေကြတော့ဟုတ်လားခဏကတော့စီးသွားမယ်ခဏကတော့စီးသွားမယ်ဟုတ်เนาะစွန့်မယ်အဟောင်းဒါပြီးတဲ့အခါအိတ်တစ်လုံးထဲမှာစုထည့်တာတောင်းတတော့เนาะအမိုက်ပုံတစ်ပုံတော့မဟုတ်မိမိအိမ်မှာညီတော်ချောင်းမြောင်းနေရာတစ်ခုခုမှာဒီရအထုပ်လေးကိုကင်ပြီးတော့ဟုတ်လားပါလို့ရမလဲဆိုတော့ညနေပိုင်းဆိုပိုကောင်းတာပေါ့မွေးနေ့ဒါပေမဲ့ဘယ်အချိန်လောက်လို့ပါညနေပိုင်းမှာအဲ့ဒီရဲ့မိမိရဲ့ကိုငွေအဝတ်တစုံပါတဲ့အရာတွေကိုကိုကိုတိုင်အမိတ်ပြန်တယ်ဘာလို့ပြန်မလို့ဒီရဲ့ပေါ့နော်မိမိရဲ့သဘင်လေးရှည်တဲ့လက်သေးလေးထည့်ထားတဲ့အထုပ်လေးတစ်ခုကိုကင်ပြီးတော့ပါဇက်ကဒီလိုပြောပါပြောဒီနေ့ကစပြီးငါဟာနှစ်ဆုံးရဖြစ်တယ်မွေးနေ့ရှင်နေရမွေးနေ့ဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့ကစပြီးငါဟာမွေးနေ့ရှင်နေဆိုရင်အတက်ဘလောက်ပြည့်မွေးနေ့ဖြစ်တယ်ထို့ကြောင့်နောက်ရက်ဆိုရင်မွေးနေ့ကိုနောက်တနေ့ထဲကူပြီးအစကစပြီးပေါ့ဆိုတော့အားလုံးလိုက်ပြောရမှာ30ရက်မှာဒီလိုစွန့်တဲ့အခါမှာနှုတ်ကနေမှန်ပါပါနဲ့ဒီနေ့ကစပြီးနောက်နှစ်ကို2022ရဲ့အဆုံးတက်ကုန်ဆုံးရဖြစ်ပြီနောက်ရက်ဆိုရင်2023ကိုကူပြီးပြည့်တဲ့အတွက်ဒီရက်ဟာတပ်ပုံလေးခြေသေးလက်သေးတွေငါရဲ့ကိုငွေနဲ့အတူလက်ရှိလာမယ့်နှစ်အတွင်းမှာ
မကောင်းတဲ့ဂျိုဆိုးတွေဂျိုညံ့တွေပါပါဂျိုတွေငါခွင့်မပြုဘူးဒါကြောင့်ဒီရက်အမှုအသက်တွေနဲ့တူတူတခါလဲနေခဲ့ငါမိတ်ဆွေမပွက်နိုင်ဘူးပေါ့ဒါကြောင့်တင်တို့နဲ့ကျွန်တော်နဲ့မကောင်းတဲ့ဂျိုတွေမကောင်းတဲ့ပါပါဂျိုအဆိုးတွေအတိတ်ကံတွေနဲ့အားလုံးကိုငါဟာအလုံးမရှိတော့ဘူးဖြစ်တဲ့အတွက်မင်းတို့တွေဒီမှာနေခဲ့တော့ငါနဲ့လမ်းခွဲမယ်ငါလည်းခွင့်မပြုတော့ဘူးငါရဲ့လာမယ့်နှစ်တစ်ဖြစ်တဲ့2023အဲ့ဒီနှစ်မှာမနှက်ပြန်ကစပြီးငါဟာကောင်းသောဂျိုကောင်းသောအတိတ်ကောင်းသောနမိတ်ကောင်းခြင်းမင်္ဂလာအဖျက်ပြားနဲ့ပြည့်စုံစေတဲ့အရာတွေကိုကိုသားငါနဲ့တူတူလက်တွဲမိတ်ဆွေဖွဲ့မှာဖြစ်တဲ့အတွက်မကောင်းတဲ့အစုံအညံ့မှန်သမျှဒီရှိတဲ့လက်သက်စပင်ဒါနဲ့ကိုငွေတွေနဲ့အတူတင်းတို့တွေနေခဲ့တော့ဆိုပြီးတော့ကိုကိုကိုအမိတ်ပြန်ပြီးတဲ့အခါဒါကိုမိတ်ဆွေတယောက်ကိုရင်းရင်းနှီးနှီးခွဲလိုက်ရတယ်လို့မျိုးနဲ့စိတ်ထဲကနေစွန့်ပြရမယ်လွန့်ပြလိုက်ရမယ်ဘယ်လိုစွန့်ရမလဲမိတ်ဆွေတယောက်အပေါင်းအသင်းတယောက်ကိုစိတ်ထဲမှာအော်ကိုအများအားပေါင်းလာတယ်မိတ်ဆွေဆိုတာဆိုးဆိုးကောင်းကောင်းကြတာဟုတ်ဒီပေါင်းလာတဲ့မိတ်ဆွေတယောက်ယောက်ကိုအော်ကိုယ်နဲ့ခွဲလိုက်ရလို့စိတ်မကောင်းဖြစ်တယ်လို့ပေါ့နော်ကိုယ်နဲ့ခွဲလိုက်ရလို့စိတ်မကောင်းဖြစ်တယ်လို့စွန့်လာမယ်ဆိုတော့ဒီမိတ်ဆွေအပေါင်းအသင်းကိုမင်းနဲ့ငါနဲ့တူတူခွဲပြီးဆိုတဲ့သဘောမျိုးစိတ်ထဲမှာဝမ်းနည်းမှုခံစားမှုအပြည့်နဲ့ဖြစ်စေမိမိရဲ့ခံစားတတ်ဝင်မှုနဲ့စွန့်လိုက်ရမယ်စွန့်ပြီးတဲ့အခါနောက်ကိုလှည့်မကြည့်ပဲနဲ့နောက်ကိုလုံးဝလှည့်မကြည့်နဲ့အနေငယ်မှတဏှာမှဖြစ်နဲ့အနေငယ်မှစိုးစေးစိုးရိမ်စရာထိတ်လန့်စရာတောကဗျာမနာမရှိပဲနဲ့ရုပ်တရက်မှထမဟဲ့လို့စွန့်လာဆုံးပြရခအိမ်ကိုတန်းတန်းလာပြန်လာအိမ်နာရောက်ခန်ဒီနည်းနည်းလေးလမ်းတက်နေရသို့မဟုတ်လမ်းတောင်လေးမှာကိုစီးလာတဲ့ဖနက်ကိုစွန့်ပြီးတော့ချွတ်ခဲ့ပြီးတော့သွားရမယ်ဒီနေရာမှာကယူဆက်ရမှာကဟောအပေါင်းနဲ့မိတ်ဆွေလေးရာတိလို့မဖြူရိတ်လာပါဦးမနေရိတ်လာပါဦးဆိုရင်မာနာကြီးလက်ကိုမပြောနဲ့လမ်းကြုံလည်းမဝင်နဲ့ခေါ်လည်းမထုနဲ့ခေါ်ထုလိုက်လို့ကိုကလက်ခံလိုက်တဲ့အခါကိုရဲ့ကံဆနမကောင်းတဲ့ဂျိုတွေကဆရာတို့အမိတ်ပြန်ခဲ့ပြီဖြစ်တဲ့အတွက်ကောင်းတဲ့အရာတွေကသူ့ချီဝင်မသွားခံနေစိတ်ဆိုးကျင်လဲဆိုးပါစေပေါ့မိမိအိမ်ကိုတန်တန်မမပြန်မယ်ဒါပြီးတော့မှပြန်လျှော့ပေါ့ဟာဒါဆိုရင်တေးကြတဲ့မိတ်ဆွေရဲ့ဘဝမှာအဆိုးတွေကိုကိုကိုယ်တိုင်ကိုယ့်ရဲ့အညံ့တွေကို50ရာခိုင်နှုန်းလောက်ယူပစ်တယ်လို့ပေါ့2023နှစ်တက်တဲ့မှာအဆိုးတွေပျောက်သွားစေမှာအရန်ကိုတည်တာပါလိမ့်မယ်တာကိုဆရာနှစ်တိုင်းလုပ်ပါပဲ။ဆရာငယ်မိပါတိအားလုံးနှစ်တက်မှာအဆိုးတွေကိုအဆုံးတက်အကောင်းတွေကိုဖြစ်ကြပါစေ။